ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှက်ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာမြမ TV Channel မှာပြန်လည်ကြိုဆိုလိုက်ပါရယ်ခင်ဗျာကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းလေးကတော့မင်းရဲ့နှစ်ခန္ဓာတော့အဖြစ်မခံနိုင်ဘူးဆိုပြီးတော့စိတ်ရွှေရနာဆိုင်တွေကိုဒယ်ဆော်လိုက်တဲ့တယောက်ဆောင်မေပကြီးရဲ့အကြောင်းလေးပဲဖြစ်ပါတယ်ပရိသတ်ကြီးတို့ရဲ့ခုခါမှဆိုရင်တယောက်ဆောင်မေပကြီးကမင်းရဲ့နှစ်ခန္ဓာတော့အဖြစ်မခံနိုင်ဘူးဆိုပြီးတော့စိတ်ရွှေရနာဆိုင်တွေကိုအခုလိုဒယ်ဆော်လိုက်ပါတယ်တို့ဆောင်မိပကြီးကအလုံးလုံးရင်ဂရိတီမှုမရှိရင်ဂရိမတီးရင်ရက်ချင်းပြီးပြီးမတီးကြရင်ကျမတို့ကတာဝန်ယူမှုတာဝန်ခံမှုရှိတာမို့တယောက်ကနေ2ယောက်2ယောက်ကနေ3ယောက်အခါခါအဲရမြရင်အဲ့ဆိုင်တွေကအလုံးမလုပ်ပါဘူးကတ်စတမာတွေဟာဆိုင်ကိုကြိုက်လို့ဝယ်တာရှိတယ်လို့ကျမတို့ကိုချစ်လို့ဝယ်တာလည်းရှိပါတယ်ဆိုပြီးပြောလာတာလည်းဖြစ်ပါတယ်နော်လိုက်စီလေးလုပ်ပြီးရင်ဆိုင်ဖုံးစပိတ်ထားတာတို့ပျောက်ချင်းမလားပျောက်သွားတာတို့အယောင်လေသမားတွေတခြားဂယူမဆိုင်တယ်လို့ဟာပြဿနာတွေပါကတ်စတမာတွေအပေါ်တိကျမှုမရှိတဲ့ဆိုင်နဲ့အလုံးမလုံးချင်ပါဘူးလက်ရက်ချက်ချင်းမပေးနိုင်လို့အန်ဖန်လောက်ကြတာဗာလေကလေးကလာပေါ့နော်အလုတ်ကိုအလုံးနဲ့တူအောင်အစွမ်းကုန်စေတနာနဲ့ဘယ်အချိန်လုံးကမဆိုးလုတ်ပြီးခဲ့တဲ့သူမို့မြေးနှခါနာတော့အဖြစ်မခံနိုင်ဘူးဆိုပြီးသူမရဲ့လူမကွန်ရဲ့စာမျက်နှာထမဖော်ပြထားပါတယ်ချစ်ပိတ်သက်ကြီးများအထွတ်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်နော်ကျွန်တော်ရဲ့ channel လေးကိုလိုက်ရယ် share subscribe နှိပ်ပြီးအားပေးကြပါဦးနော်